Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာကျွန်တော် add id confirmation field ဖြစ်တဲ့ဥစ္စာ reactivate လုပ်ပုံလို့ကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်ကျွန်တော် id field ဖြစ်တဲ့ case ဆိုကျွန်တော်ဒီဘက်မှာ request review ပို့လို့မရဖြစ်တဲ့တချို့ဥစ္စာမှာဆိုရင်ကျွန်တော် Facebook team မှာ like ချက်လုပ်ပြီးဖြည့်ရှင်းလို့မရတဲ့အပိုင်းအားလုံးပြတော့ခဲ့တဲ့အတွက်ကြောင့်ဒီနေ့ဒီဗီဒီယိုမှာဒီ id confirmation field ဖြစ်တဲ့ဥစ္စာ needing ကြမှာကြောင်းဘယ်လိုဖြည့်ရှင်းသွားရမလဲဘယ်လို affiliate တင်သွားမလဲဘယ်လို like ချက်ထိုင်သွားရမလဲဆိုတော့ဥစ္စာနဲ့ပတ်သက်ပြီးဒီနေ့ဒီအားလုံး live group လုပ်ပြီးကျွန်တော်ယူသွားပြမယ်ပထမ step အနေနဲ့ကျွန်တော်ဒီမှာပြောချင်တယ်ကျွန်တော်ဒီ id field ဖြစ်တဲ့ case ဆိုကျွန်တော် personal Facebook account အရင်ဆုံး id တင်ရတယ် green tick mark ဖြစ်အောင်လုပ်ရတဲ့အတွက်ကျွန်တော် personal account ကျွန်တော်တစ်ချက်ယူသွားပြမယ်Okay ကျွန်တော်ဒီမှာကြည့်မယ်ဆို personal account မှာဆိုရင် your identity confirmation ဆိုမှဒီ green tick mark ဖြစ်တဲ့ဒီပုံစံဖြစ်တော့ခဲ့ပြီးတော့ကျွန်တော်ဒီဥစ္စာရှင်းဆက်ရမယ် process လေးကျွန်တော်ပြပြပေးမှာဖြစ်ပါတယ်တကယ်လို့ဒီနေရာကိုလာဖို့မတက်လို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နေမယ်ပြီးလို့ရှိရင် setting privacy နေမယ်ပြီးရင် setting တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီနေရာတစ်ချက်နေလိုက်လို့ရှိရင်ကျွန်တော်အဲ့နေရာပြန်ရောက်လာမှာပေါ့နော်အဲ့ဒီမှာဆိုရင်ဒီလိုမျိုး green tick mark ဖြစ်လို့ရှိရင်ဒီရှင်းဆက်သွားရတဲ့ process လေးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ပြပြပေးမယ်ကျွန်တော်ဒီ id confirmation field ဖြစ်တဲ့ request review တင်လို့မရတဲ့အတွက်ကြောင့်ကျွန်တော် request review တင်တဲ့ link တစ်ခုရှိတယ်အဲ့ link ကကျွန်တော်တစ်ချက်ယူတော့ပြမယ်ကျွန်တော်ဒီမှာပေါ့နော်ဒီ link ကျွန်တော်တစ်ချက် copy ဆွဲမယ်Okay ကျွန်တော်ဒီမှာကြည့်လို့ဆို request review or register add account ဆိုပြီးပေါ်လာတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ is this your account ဆိုပြီးပြောတယ် okay done ဆိုနေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကြည့်လို့ဆိုရင် no address account ဆိုပြီးလာတာပေါ့နော်ကျွန်တော်ဒီဖက်မှာဆိုလဲ account ဝင်ထားဥစ္စာရှိရယ်ဒီဖက်မှာလည်း account ဝင်ထားဥစ္စာရှိရယ်ကျွန်တော်ဒီနေရာမှာကျွန်တော်ဒီ no address account ဆိုပြီးပြောဘာလို့လဲဆိုကျွန်တော်ဒီဖက်မှာ id field ဖြစ်တော့ keep လို့ကျွန်တော် request review တင်လို့မရတဲ့အတွက်ကျွန်တော်ဒီမှာလည်းဒီ account ကိုလုံးဝမပြပြဘူးဖြစ်တယ်တကယ်လို့ဒီနေရာမှာ permanently register ဖြစ်တော့ keep ပြီဆိုတော့ကျွန်တော်တို့ affiliate တင်လို့မရဘူးเนาะဒါပေမဲ့ဒီနည်းနဲ့မြင်အခြားနည်းနဲ့လုပ်လို့ရတဲ့ဥစ္စာတွေအပိုင်းအများကြီးရှိတယ်အဲ့တော့ကျွန်တော်အရင်ဆုံးဒီ add id confirmation field ဖြစ်တဲ့ဥစ္စာကျွန်တော်တစ်ချက် id တင်သွားအဲ့ဒီ id တင်မှစစ်ဆက်ပြီး affiliate တင်ရမယ့် process ကိုကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက် link တစ်ခုဖွင့်ထားတယ်Okay ပြီးလို့ရှိရင်ဒီဥစ္စာအားလုံးတေချာလေးဖတ်တော့အားလုံးတေချာဖတ်တော့ပြီးကျွန်တော်ဒီမှာဘယ်ဥစ္စာနဲ့ကျွန်တော် id တင်တော့ရမလဲဘယ် criteria ကျွန်တော် full fill လုပ်ဖို့လိုအပ်လဲဆိုတော့ဒီမှာအားလုံးရှင်းပြတော့တယ်ရှိပြီးလို့ရှိရင်အောက်ဆုံးဆွဲချပြီးမှကျွန်တော်ဒီမှာ id ထည့်မနေရရှိတယ် Okay အဲ့တော့ကျွန်တော်ဒီမှာတစ်ချက်နေလိုက်ပါမယ်တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုဒီဥစ္စာတစ်ချက်နေမယ်ပြီးရင်ကျွန်တော်တစ်ချက်ဖွင့်လိုက်ပြီးဆိုကျွန်တော်ဒီမှာဝင်တော့ခဲ့ပြီနော်ဒီမှာဝင်တော့ခဲ့ပြီဆိုပထမ step အနေနဲ့ကျွန်တော်ဒီမှာ send မပို့ခင်ကျွန်တော်ဒီနေရာလေးမှာပေါ့နော်ကျွန်တော်ဒီ id create လုပ်တော့ဆို app create လုပ်တော့ဆိုပြီးပေါ်ပဲအဲ့ဥစ္စာကျွန်တော်တစ်ချက် create လုပ်ပြီးကျွန်တော် send ဆိုတော့ဥစ္စာပို့လိုက်ရပါမယ် Okay ကျွန်တော်ဒီဥစ္စာပို့ပြီးဆိုရင်နောက်ထပ်တစ်နေရာကျွန်တော် link တစ်ခု share ဖွင့်ထားပါအဲ့ link တော့ဒါလိုက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ဒီဥစ္စာကျွန်တော် ADS တက်ပတ်သက်ပြီးရွေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မဲ့စာကိုကျွန်တော်တခြားလေးရေးပြီးထားတာဥစ္စာရှိတယ်ကျွန်တော်ဒီမှာပေါ့နော်ဒီ add id တခြားထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ Facebook account နာမည်ထည့်မယ်ပြီးလို့ရှိရင်ဒီဥစ္စာအားလုံး copy ပို့ပြီးမှဒီမှာထည့်မယ်မတော့တစ်ချက်ပြလိုက်မှာနော်ဆွဲစမ်းမှာဒီစလုံးအတိအကြီးတခြားထည့်ပါကျွန်တော်ဒီပုံစံအတိုင်းရိုးရိုးရှင်းရှင်းလေးရေးပြီးထည့်တော့လို့ရှိရင်ပြီးလို့ရှိရင်ကျွန်တော်နေ send ဆိုတော့ဥစ္စာပို့လိုက်ရှင်ကျွန်တော်တို့ဒီဘယ်လိုမှဒီ Gmail မှာဖြစ်ဖြစ်ဒါမှမဟုတ် Spot box မှာဒီတို့စာပြန်လာမယ် reply ပြန်လာအဲ့ဒီ reply ပြန်လာရှင်အဲ့တစင်ကျွန်တော်လိုအပ်တဲ့ဥစ္စာလေးကျွန်တော်ထည့်ပြီးစကားပြောတော့ဥစ္စာသူတို့ဘက်ကတကယ် final ဖြစ်တော့ပြီးဒီဥစ္စာလုံးလုံးမြတ်တဲ့ဘာညာပြောလို့ရှိရင်လည်းအတနာခံစားတေချာလေးတင်လို့ရှိရင်ကျွန်တော်ဒီ issue ကိုကျွန်တော်အရင်ကနားမလည်ခဲ့လို့ဘာညာနဲ့တေချာပြောပြသူတို့ not တစ်ချက်သူတို့ကျွန်တော် option ပေးတာပေါ့အဲ့ option ပေးကျွန်တော်တို့ reactivate လုပ်ပေးတယ်အဲ့လိုလုပ်ပြီးတော့ထပ်ပြီးအမှားလို့ရှိရင်တော့သူကပျက်စီးဖို့နိုင်တယ်ပေါ့နော်အဲ့ကြောင့်တေချာလေးလုပ်ဖို့လို့ okay ကျွန်တော်ဒီဥစ္စာ send ဆိုတော့ပို့လိုက်ပါမယ်ကျွန်တော်ဒီမှာ submit successfully နော် okay ဒီဥစ္စာပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာ testing ပြန် account quality နေရာလာမယ် account quality နေရာလာပြီဆိုကျွန်တော်နောက်တစ်ချက်ကျွန်တော် affiliate တင်ဖို့ရှိရပါတော့ကျွန်တော်ဒီ anti confirmation field ဖြစ်တဲ့အတွက်ကြောင့်အဖက်ဖက်ကနေတင်လို့ရှိရင်အဲ့ဒါမှတိုင်း Facebook team မှာရောက်တယ်တကယ်လို့ကျွန်တော်တနေရာနေရာပဲတင်ထားတယ်ဆိုလို့ရှိရင်အခုဒီယောဂကာလအချိန်ကြီးအကြောင်းကိုဒီ Facebook team ဘက်ကလူအင်အားနေတဲ့အတွက်ကျွန်တော်တိတ်မကြည့်ချင်းပြုရှင်းမရှိဘူးအဲ့အတွက်ကျွန်တော်အဖက်ဖက်ကနေအမြဲဆုံးကောင်းအောင်ကျွန်တော်နောက်တစ်ဆင့်ကျွန်တော် affiliate တင်အဲ့ဒီ affiliate တင်နေတဲ့ကျွန်တော် direct link တစ်ခုဖွင့်ရရှိတယ်အဲ့ link ထဲကျွန်တော် direct ရေးတော့ပြမယ်ကျွန်တော် link တစ်ခုဖွင့်လိုက်ဒီနေရာရောက်လာမယ်ဒီနေရာရောက်လာပြီဆိုလို့ရှိရင်ပထမ step အနေနဲ့ကျွန်တော်ဒီ ADS ရွေးမယ်ပြီးလို့ရှိရင် account issue ရွေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီဖက်မှာဆိုလို့ရှိရင်ဒီ user တစ်ချက်ရွေးပြီးထည့်မယ်ပြီးလို့ရှိရင်အခုနောက်ဥစ္စာပဲကျွန်တော်ဒီမှာ page လို့ထည့်လိုက်မှာပေါ့နော်ကျွန်တော်ဒီမှာအခုနောက်စာလာထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက်လိုအပ်တယ်ပေါ့နော်ဒါလေးကိုကျွန်တော်တစ်ချက် screenshot ဆွဲပြီးထည့်ရပါမယ်ကျွန်တော်တစ်ခါ screenshot ဆွဲလိုက်ပါမယ်ဒီဥစ္စာလေးကိုOkay ဆွဲမယ်ပြီးလို့ရှိရင်ကျွန်တော်ဒီ carry လေးနဲ့တစ်ချက် avoid လုပ်ထားမှာနော်
and ဒီလိုလေးလုပ်ပြီးဆိုရင်ကျွန်တော်ဒီကနေ save လုပ်လိုက်မယ်တစ်ခုခုပေါ့နော်အလွယ်ကူဆုံးဖြစ် EE နဲ့ save လုပ်မယ် close ခဏနေရလာမယ်ကျွန်တော်ဒီနေရာပြ attach လုပ်ပြီးတွဲရမယ်အဲ့လိုဆောင်ပါနော် EE Okay ကျွန်တော်ဒီမှာထည့်လိုက်ပြီဆိုကျွန်တော်ဒီက sense ကိုပို့လိုက်လို့ရှိရင်ဒါ Facebook team ရဲ့ရောက်တော့ခဲ့ပြီဒီလောက်ဆိုကျွန်တော်လုံလောက်ပြီပေါ့နော်ကျွန်တော် okay ဒီနည်းဥစားကျွန်တော်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ Facebook team ကို like chat ထိုင်လို့ရမယ်ပထမ step အနေနဲ့ကျွန်တော်ဒီဥစားအားလုံးပို့လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီနေရာမှာ Facebook team နဲ့ like chat လုပ်သွားမယ်တကယ်လို့ like chat လုပ်လို့မရလို့ရှိရင်အခြားနည်းနဲ့ like chat လုပ်ဖို့လို့နည်းနဲ့ကျွန်တော်တခါတည်းပြောပြပေးမယ်ဖြစ်တချို့ကျကျွန်တော်ပြောရလို့ရှိရင်အခုဗီဒီယိုမှာပြတဲ့ဥစ္စာကျွန်တော် like chat ထိုင်လို့ရပြီမှာကျွန်တော်ဥစ္စာကျွန်တော် like chat ထိုင်လို့မရဘူးပြောတယ်အဲ့ဒီ like chat ထိုင်လို့မရဥစ္စာလေဒီနေ့ဒီဗီဒီယိုမှာအားလုံး clearly ဖြစ်အောင်ကျွန်တော်လုပ်ပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီမှာ question mark တစ်ချက်လေးနဲ့ကျွန်တော်ဒီ pop up တစ်ခုပေါ်လာတယ် pop up တစ်ခုပေါ်လာကျွန်တော်ဒီမှာ contact support team ဆိုပြီးပေါ်လာဒီ contact support team ပေါ်တဲ့မှာကျွန်တော် affiliate ဒီ like chat လုပ်လို့ရတဲ့ဥစ္စာရှိလုပ်လို့မရတဲ့ဥစ္စာရှိမှာတချို့ဥစ္စာဆိုအခုမှဒီအစပိုင်းရှိတဲ့ဥစ္စာတစ်ခါနှစ်ခါလောက်ပဲ boost လုပ်ပြီးချသွားခဲ့တဲ့ဥစ္စာဆိုကျွန်တော်ဒီ contact support team ဆိုမှမပေါ်ပါဘူးဒီလုံးဝ account အဟောင်းဖြစ်တယ်ကျွန်တော်ဒီနော်ဒေါ်လာအများကြီးသုံးထားတယ်ဆိုမှလည်းသူကဒီမှာ contact support team ဆိုမှပေါ်အောင်လုပ်ပြရပါတော့ okay ကျွန်တော် let's go ကျွန်တော်တစ်ချက်ရောက်ပြန်မယ်ပြီးလို့ရှိရင်သူကကျွန်တော်တစ်ချက် account ရွေးတော့ခင်မှာ map medicine ဖူးပေါ့နော် map medicine ဖူးတစ်ချက်ရွေးမယ်ရွေးပြီးတော့ရင်ကျွန်တော် issue ကိုကျွန်တော်တစ်ချက်ရွေး my account is disable လို့ယူသွားလိုက်ပါမယ်ရွေးတော့ပြီးပြီဆိုကျွန်တော် contact supporting support ပဲဒါမဲ့ဒီဥစ္စာကြည့်ချင်းအဖြစ်တော့မရတော့ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်ဒီနောက်တစ်ခုကျွန်တော်ရွေးတော့ကြည့်မယ်မရတော့ဘူးဘာလို့ဆိုကျွန်တော်တစ်ချက်ပြလို့ရှိရင်ကျွန်တော်ဒီအောက်မှာရှိပြီကျွန်တော်ဒီပုံစံလေးပြဒီပုံစံတော့တစ်ချက်ပြန်နေလို့ရှိရင်ကျွန်တော်ဒီနေရာပြန်ရောက်လာမှာနော် okay ကျွန်တော်ဒီပုံစံနဲ့ကျွန်တော် Facebook team ကို contact လုပ်လို့မရဘူးဒီနေရာမှာလည်း contact လုပ်လို့မရဘူးဆိုလို့ရှိရင်ကျွန်တော်ရှိမှာတစ်ခု option ရှိပါတယ်အဲ့အတွက်ကျွန်တော်တစ်ချက်တော့ပြမယ်ကျွန်တော်ဒီမှာပေါ့နော်ဘယ်နားမှမသိပါဘူး okay ကျွန်တော်ဒီမှာ link တစ်ခုရှိရင်ဒီဥစ္စာကျွန်တော်တစ်ချက် copy ပြီးသွားမယ် let's go okay ကျွန်တော်ဒီမှာ contact with the favorite people ဆိုပြီးလာတာပေါ့နော်ဒီပုံစံလာလို့ရှိရင်ကျွန်တော်ဒီကနေ contact medicine ကိုကျွန်တော်ဒီမှာ medicine ကိုကျွန်တော်တစ်ချက်ပြန်ပြလိုက်ပါမယ်အားလုံးရှင်းသွားမှာကျွန်တော် medicine ဖူးပေါ့နော်အားလုံးကျွန်တော်ဒီမှာဆိုရင် contact ဖြစ်ပြီဒီလို contact ဖြစ်ပြီဆိုရင်ကျွန်တော်ဒီကနေစာလေးတွေပို့သွားခဲ့လို့ရှိရင် Facebook contact လို့မှကျွန်တော်ဒီ issue ကိုကျွန်တော်အမြန်ဆုံးဖြေရှင်းသွားလို့ရတယ်ပထမ step အနေနဲ့ကျွန်တော်ဒီ request review ပို့တဲ့တင်ကိုကျွန်တော်လုံလောက်တော့ကျွန်တော် request review ပို့တာဆို3-4နေရာရှိအဲ့ request review ပို့လိုက်တဲ့ဥစ္စာတွေကိုကျွန်တော်ဒီဥစ္စာပြန်မှ reactivate ဖြစ်မယ်ဒါပေမဲ့ affiliate တင်တာကျွန်တော်နည်းနည်းပိုကြာတယ်ပေါ့နော်ဒီပြောမှဆိုနည်းနည်းရက်ပိုစောင့်ပေးရတဲ့ဥစ္စာရှိတယ်ကျွန်တော်ဒီ Facebook တင် live chat လုပ်လို့ရှိရင်ပို့ပြီးမှမြန်မြန်ဆန်အောင်မြင်တဲ့အတွက်ကြောင့်ကျွန်တော် live chat နဲ့သွားတာဥစ္စာအမြန်ဆုံးအကောင်းဆုံးဖြစ်ပါတယ် okay live chat နဲ့ဘယ်လိုထိုင်ရဆိုဥစ္စာနဲ့ပတ်သက်ကျွန်တော် video လုပ်ပြီးတင်ထားပြီးဥစ္စာရှိရဲကျွန်တော်ဒီဥစ္စာတစ်ချက်လုပ်တော့ရှင်ဒီ Facebook page ပိုင်ရှင်ရဲ့ဒီ privacy အပိုင်းရှိရမှာသူရဲ့ phone number ပေးရတဲ့ဥစ္စာဘာညာရှိတဲ့အတွက်ကြောင့်မို့ဒီနေ့ဒီလောက်ပဲအောင်ကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးလို့ page မှာလူကြီးမျိုးလို့ add account မှာဒီ post အတိုင်းဖြစ်နေတယ်ဒီ page not allowed to address account register ဘာညာဖြစ်နေ disable ဖြစ်နေဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာ Viber number ရှိကျွန်တော် Viber number contact လုပ်ပြီးဆွေးနွေးဖို့နိုင်ပါတယ်ဒါမှမဟုတ် service account ကျွန်တော်ပေးလို့ရပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်